အခုမြင်တွေ့နေရတာကတော့ကုန်တင်သင်္ဘောတွေအဝင်ထွက်နေသွားတယ်တက္ကနာမြို့ကမြန်မာနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံကုန်သွယ်နေကြတယ်ကုန်သွယ်ရေးစခန်းဖြစ်ပါတယ်မြန်မာဘက်မှာစံစည်းတွေမြင့်ပြီးဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကစံစည်းတွေနှိမ့်နေလို့မြန်မာစံတွေဘင်္ဂလားဒေ့ရှ်တဲကိုအဝင်နေသွားခဲ့ပါတယ်အခုလောလောဆယ်ကီလို 50ဝင်စံကြတဲ့အကိုမြန်မာနိုင်ငံဘက်ချမ်းမှာမြန်မာကျပ်2250 ထောင်150ငါးစေမြန်မာငွေ1850ခွန်ရငါးစေသာပေါက်ဈေးရှိနေပါတယ်။ဘင်္ဂလားဒေ့ရှ်ဆောက်လက်တံကွန်ဆီလိုဝကနက်တံဘေးရှိစီလိုအကွန်ဘင်္ဂလားဒေ့ရှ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 ်တံဘေးရှိစီလိုအကွန်ဘင်္ဂလ
Labi, the Pamale, Dola Muri, Yani Raja, Santicale, Mabodi, the Dre. A coolo San Siri, many metapilare, Luti Avare. A Hosina, a Hole, Kokanibia, a Baitale, Mabodi, a Shiba, the Tarina, the other Tunga, the Huba. You get a Bangladesh, Dina, Pentola, Kataro, Kongi, Makai, so. ဒီနိုရှန်တူကလေးရိုက်တာကနေဆိုတော့မကိုက်တော့တိတော့နင်းနေနာတာလဲရေးကြည့်ပါတယ်မြန်မာနိုင်ငံကနေအဓိကစံတင်ပို့နေတဲ့နိုင်ငံတွေကတော့ထိုင်း၊ဘင်္ဂလားဒေ့ရှ်၊ကမ္ဘောဒီးယား၊ဗီယက်နမ်နဲ့တခြားအာဆီယံနိုင်ငံတွေအပြင်အခုဆိုရင်အာဖရိကတိုင်းနိုင်ငံတွေကိုပါတင်ပို့နေပါတယ်လူဦးရေတန်တရာ 36%လို့အနေနဲ့ဆန်ကိုအိန္ဒိယ၊ပါကစ္စတန်နဲ့မြန်မာနိုင်ငံတို့ကနေမှာယူတင်သွင်းလျက်ရှိပါကြောင်းတင်ပြလိုက်ရပါတယ်ရှင်